ဝီထီမုတ်ပိုင်းစပါမယ်တဲ့ဝီထီမုတ်ပိုင်းဘုံပိုင်းဘုံအခန်းနေပေါ့ဘုံအခန်းနေဆိုတော့ဦးဇင်းတို့32ဘုံကတော့သိရမယ်32ဘုံမှာဦးဇင်းတို့ရိုးရိုးပိုင်းတော့သင်ခဲ့တာ32ဘုံဇေယျလေးရှိပါနော်အောက်ဆုံးကတော့အပယ်4ဘုံရှိမယ်အဲ့ဒီဘောမှာလူဘုံရှိမယ်အဲ့ဒီဘောမှာနတ်ပြည်ပါလဲ6ထပ်ရှိမယ်အဲ့ဒီဘောမှာမြမာ20ရှိမယ်နတ်ဒီဘုံနေလေတမ္ပါအဲ့ဒီမှာအပယ်4ဘုံအပယ်4ဘုံဟာဘာလဲဆိုတော့ငရဲရဲ့တိလိစ္ဆာန်ရဲ့ပြိတ္တာရဲ့အတူရကဲဟောဒါတွေကသင်စရာလိုလို့လားနားလားရှင်ကျေးမှုသင်တန်းကလေးတွေလေဒါဆိုအကုန်သိတယ်နော်ငရဲရဲ့တိလိစ္ဆာန်ရဲ့ပြိတ္တာရဲ့ဘာလဲအတူရကဲအပယ်4ဘုံသားတွေအဲ့ဒီအပယ်4ဘုံသားတွေပယ်4ဘုံသားတွေဘလောက်ပဲများအပယ်4ဘုံသားတွေရဲ့ပရိသန္တိစိတ်ကတစ်ခုပဲရှိတယ်အာကုတလဝိပေဥပိ္ခာတန်တိရဏစိတ်ဦးဇင်းတို့ဒီဥစ္စာလေးကအဲ့ဒီ32ဘုံဇေယျလေးကိုပြန်ပြီးတော့သိထားရမယ်နော်အပေဘုံသားတွေများလိုက်တာရေတရဝါတွေလည်းအများကြီးကုန်းတရဝါတွေလည်းအများကြီးဘလောက်များသူတို့ရဲ့ပရိသန္တိစိတ်ကတော့ဘလောက်ပဲရှိတယ်တခုပဲရှိတယ်ဗာလဲအာကုတလဝိပေဥပိ္ခာတန်တိရဏစိတ်တပါပဲနားလားအိမ်မမွေးထားတဲ့ကြောင်လေးတန်တန်၌ဖြစ်တဲ့ပရိသန္တိစိတ်ရဲ့ဖျားလောင်းဖြစ်တဲ့စာရဏစင်မင်းရဲ့တန်တန်မှာဖြစ်တဲ့ပရိသန္တိစိတ်ရဲ့ဘလို့ကွာခြားပါတယ်လဲလို့မေးနားလားတူပဲနားလားအိမ်မှာမွေးထားတဲ့အလွန်လိမ္မာတဲ့ပါပီလေးရဲ့တီကောင်လေးတကောင်ဟောအိမ်ထဲမှာရှိတယ်ဗာလေမြေကြီးမှာတီကောင်လေးတကောင်ပါပရိသန္တိစိတ်ချင်းဗာလေအတူတူပဲဟိုဟက်လေးနဲ့ပဲမေးအိမ်မြောင်လေးနဲ့ပဲမေးကြည်ရနဲ့မေးနားလားစင်ကြီးနဲ့အိမ်မြောင်လေးနဲ့မေးလဲဗာလေအတူတူပဲမေးခြင်းသူလိုမေးအဲ့ဒါခေါင်းမှာရှိတဲ့တန်းကလေးတွေနဲ့ဗာလေမေးလဲပဲအတူတူပဲအဲ့ဒါတော့အပေပရိသန္တိစိတ်တပါပဲဒါသိပြီးကဲအပယ်4ဘုံပြီးသွားရင်ဦးဇင်းတို့ဘာသွားဆိုလူဘုံမှာတက်တန်းပါလေအမြဲမရှိဘူးအပယ်4ဘုံသားတွေလည်းအမြဲမရှိဘူးကံလျောက်ပဲတည်ရတယ်နော်အပယ်4ဘုံသားတွေစတုမဟာရိပါလေနတ်ပြည်6ထပ်လာပြီနတ်ပြည်6ထပ်ကပါလေစတုမဟာရိစတုမဟာရိရဲ့နတ်တက်ကဘယ်လောက်လဲ900လူအသက်နဲ့ဆိုရင်9သန်းဒါတွေတော့သိပြီးသားပါဗျာတာဝတိန်သာကြတော့တဆတက်သွားတယ်1000ဒုတိယ2000ယာမ4000နေမာနရတိ8000ပရနေမိဒဝတောဒီ16000ထို့တူပဲဒီမဲ့900နဲ့ဟိုဘက်9သန်းသိရင်9သန်းကိုလည်း2နဲ့မြောက်သွား4နဲ့မြောက်သွားနတ်တက်ကြတော့2နဲ့မြောက်သွားတယ်လူတက်ကြတော့ဗာလေ4နဲ့မြောက်သွား9သန်း6လေးလီ36လေးလီတဲ့အလီတွေကြက်ထားပါလား144လေးလီ986လေးလီ2304လေးလီ9216နည်းကဏ္ဍနေမစစ်ရသေးဘူးနော်အကျန်းရိုက်လာတယ်နော်အဲ့ဒီလူဘုံရဲ့နတ်ပြည်6ထပ်ရဲ့ကိုဘာလို့ခေါ်လဲကာမတုဂရိ9ဘုံဒါအကျမ်းမြင့်ပေါ့ဗျာနော်သူတို့ရဲ့ပရိသန္တိစိတ်ကတော့ဘာရှိလဲဆိုမဟာဝိပဿိရှိပါနောက်တစ်ခုကအာဟိကုတလဝိပေဥပိ္ခတန္တိရဏတပါးရှိပါသေးတယ်သူကတော့ဘာလဲဆိုတော့လူမှလည်းပဲလူစင်မမီတဲ့လူနတ်မှလည်းပဲနတ်စင်မမီတဲ့လူစင်မမီတဲ့လူကဘာလဲဆိုတော့ပရိသန္တိအပြင်ကန်းတဲ့လူပရိသန္တိအပြင်နာပင်တဲ့လူစသည်တွေပေါ့နော်နတ်စင်မမီတဲ့ဆိုတာကတော့နတ်စင်မြင့်နေလို့ပြောတာမဟုတ်ပါဘူးနတ်ထဲမှာအညံ့စားနတ်တွေဘာလဲအညံ့စားနတ်တွေရှိတယ်ဘုံမတိတနဝိနိပါတိကအာတုရဏ
ဘောမတိရဏဆိုတဲ့ကိုကြီးတဲ့နတ်တွေကိုမိခိုကက်ရပြီးတော့နေရတဲ့ဘောမတိရဏရှိတယ်တဲ့အဲ့နတ်တွေပဲဗာလဲဆိုတော့ပစ္စည်းကြီးကြားရတာဖြစ်တဲ့အတွက်ကြောင့်မလို့ဝိနိပါတိကအာတုရနတ်လို့ခေါ်တယ်တဲ့အခုကတစီတရေတွေလည်းအလိုဟာကြီးပေါ့နော်လို့ပြောတယ်သူတို့ကတော့အာဟိကုတလဝိပ္ပဥပိ္ပခတန်တိရဏစိတ်နဲ့ဗာလဲပရိသန်နေနေတယ်အဲ့ဒါဆိုရင်ကာမတုဂတိပရိသန်တွေဆို9ပါးရှိဘယ်လောက်ရှိလဲ9ပါးအာဟိကုတလဝိပ္ပကဥပိ္ပခတန်တိနာက1ပါးအာဝိပ္ပစိတ်က8ပါးနားလားကဲဒါအကျမ်းမြင်ဒါရိုးရိုးပိုင်းတော့သိခဲ့ပြီရိုးရိုးပိုင်းတော့သိခဲ့ပြီနောက်တစ်ခါပါသွားမလဲဆိုတော့ပြမာတွေသွားမယ်ပြမာတွေသွားတော့ပထမဇန်ပါလေ3ပုံပြမပါရိသစ္စာပြမပုရောဟိတာမဟာပြမပြမပါရိသစ္စာဆိုတာအလုတ်ကျွေးပြမပြမပုရောဟိတာကပရောဟိတ်ပြမပညာရှိပြမမဟာပြမကပြမမင်းကြီးသူတို့ကြတော့အသက်တန်းနေရဘယ်လောက်กว่าလဲဆိုတော့အသင်္ချေယကရဲ့3ပုံပုံ1ပုံဟိုက2ပုံပုံ1ပုံဟိုက1ပုံအပြည့်နားလဲလို့ဒါတွေကရိုးရိုးတော့ကနောကြည့်ခဲ့မှလိုက်ပြီးပြီးသားမလို့ဗာလေပြီးငိမ့်သွားပြီဖြစ်လေမရရှိတော့ဒုတိယသူကြတော့ပရိသန်နေစိတ်ကဘာလဲဆိုတော့ပထမဇန်ဝိပဿေဒုတိယဇန်သုံးပုံကြတော့ဗာလေလေပရိဒါဘာအပမနာဘာအဘဒရာပရိဒါဘာဆိုနဲတဲ့အယောင်ရှိတယ်အပမနာကြတော့မနှိုင်းရှင်ရတဲ့အယောင်ရှိတယ်အဘဒရာပြူပြူပြည့်အယောင်ရှိတယ်သူတို့ရဲ့တတန်းနေရမဟာက2က4က8ကနတ်တွေလို့သွားတယ်သူတို့ရဲ့ပရိသန်နေစိတ်ကြတော့ဒုတိယဇန်တတိယဇန်ဝိပ္ပေဝါစရကိုဘာလဲဆိုစတုတ်ကနေရပြင်းယူရင်ဒုတကပေါင်းသွားတာပေါ့ဗျာနော်ဒုတိယဇန်ဝိပ္ပေတတိယဇန်ဝိပ္ပေနောက်တစ်ခါတတိယဇန်သုံးပုံကျတော့ပရိဒတုဘာအပမာဏတုဘာတုပဂိနာသူပဂိနာသူကြတော့သရဇန်ဝိပ္ပေတက်တန်းနေကြတော့အောက်ကနေကြည့်လိုက်ရင်အောက်မှာက2 4 8 20တက်သွားတာနော်8ကို20တက်တော့16ကို20တက်တော့32ကို20တက်တော့64ကနော်မဟာကတ်ဒီသွားတယ်ဒါရိုးရိုးပိုင်းတော့သိပြီးသားတွေမလို့ပါဒါသူအတိတ်ပဲလဲကျေတော့ပြောမှာပေါ့နော်နောက်တစ်ခါကျတော့ဝေယဖို့နဲ့အတ္တညတတဒန်းနဲ့ခုနပုံ3ပုံနေရလဲတဒန်းနဲ့သူကနေတာနော်ဝေယဖို့နဲ့အတ္တညတမှာတော့ကဘာ900ရှိအတ္တညတကတော့ယုတ်ကြီးတက်တက်ဆိုတော့နံပရိသန်တွေမရှိတဲ့အတွက်ဇီဝိတနောကကလတ်ဆိုတဲ့ယုတ်ပရိသန်တွေဝေယဖို့ကြတော့ယုတ်ကောနံဝရှိတာဆိုတော့သူကသုဒ္ဓဝါဒနဲ့တွဲလိုက်ပြီးတော့ရူပဝါစရပြင်စမဇံဝိပဿိနဲ့သူကပရိသန်တွေနေပါတယ်သူတို့2ဘုံနဲ့အပေါ်ကသုဒ္ဓဝါဒ5ဘုံကိုပေါင်းရင်တော့9ဘုံဟာစတုထဇံ9ဘုံပြင်စမဇံဘုံလို့သိကြမရှိပါဘူးနော်ပြင်စမဇံအရူပဘုံပြောခြင်းပြောပေါ့နော်သူကပြင်စမဇံသုဒ္ဓဝါဒ5ဘုံကြတော့ဗာလေအာဝိဟာအတ္တပါတုဒ္ဒတာတုဒ္ဒတိအကနိဋ္ဌအဲ့မှာကြတော့ဝေယဖို့အတင်ညတကကဘာ900ဟိုကြတော့ဗာလေ1000နေပါလေ2000နေ4000နေ8000နေ16000ဒါတက်သွားရုံပဲနော်သူကနဲ့သူအဆက်လေးနဲ့သူတက်သွားတာမခက်ပါဘူးသူအဓိပ္ပာယ်တစ်ခုချင်းလာပါမယ်ဒါကတော့အကျမ်းမြင်ဦးဇင်းတို့သိထားဖို့နော်ဘုံစရာပေါ့ဒါကရိုးရိုးပိုင်းလုံးလေးကသိခဲ့ပါပြီနော်အဲ့ဒါသိခဲ့ပါပြီတက်တန်းနေလည်းမှတ်လိုက်ပါပြီအဲ့တော့နောက်တစ်ခုကတော့ဦးဇင်းတို့ခုနကတော့အပယ်4ပုံကနေပြန်စရင်တော့ဗာလေအပယ်4ပုံနော်အပယ်4ပုံသူ့အဓိပ္ပာယ်လေးတွေနည်းနည်းပြောရတာပေါ့ဗျာနော်ဗာလေအပယ်4ပုံဆိုတော့ဘာလို့အပယ်လို့ခေါ်တာလဲဒါလေးလဲနော်မှတ်တော့ဘာလို့အပယ်လို့ခေါ်ရတာလဲညာသောအပြင်ကုသိုလ်ကောင်းမှုမှကင်းသောကြောင့်အပယ်လို့ခေါ်နော်အပယ်လို့ခေါ်တယ်ဆိုတာများသောအပြင်ကုသိုလ်ကောင်းမှုမှကင်းတယ်လို့အပယ်များသောအပြင်ဆိုတဲ့စကားလေးထည့်ထားတယ်နည်းနည်းပါပါတော့တချို့နဂါးကလုံနေပါလဲတ
လိษံနေမှာကုသိုလ်ကောင်းမှုဖြစ်တာရှိပါလေဒါများသောအားဖြင့်တော့ထည့်ထားဘုရားလောင်းကိုလိုက်ပြီးတော့တောထဲတော့ပို့ရတော့ကုသိုလ်မရဘူးလားပလက်လဲစင်တို့မြတ်စွာဘုရားကိုပြုစုတော့ကုသိုလ်မရဘူးလားဘူရိဒနဂါမင်းတို့ဝိဇ္ဇင်တို့ဗာလဲဆိုတော့စံပေယနဂါမင်းတို့ဇက်ကြီးဆက်ပွဲတွေကနဂါမင်းတွေကလူပြည်မှာဥပုပ်လာဆောက်တယ်လေအဲ့လိုနဂါမင်းတွေလည်းကုသိုလ်မရဘူးလားဒါပေမဲ့တိရစ္ဆာန်ဘဝဆိုတာတော့နိုင်ရာစားဗာလဲနိုင်ရာစားဝါမယ်စားမယ်အဲ့ဒါဘာရဲ့သဘောလဲတိရစ္ဆာန်ရဲ့သဘောနိုင်သလိုစားမယ်ကြီးတဲ့ကောင်ကသေးတဲ့ကောင်ကဗာလဲဝါမယ်စားမယ်အဲ့ဒါဘု து သဘောတိရစ္ဆာန်ရဲ့သဘောလူမာကြီးကြတော့လူမာလည်းပဲပါပါလိမယ်ရိတ်မယ်ကြော်မယ်ခွမယ်အဲ့လိုဆိုရင်တော့ဘာနဲ့တူသွားဟေးကုသိုလ်ဖြစ်နေတယ်ညာသွားပြီလည်းဖြစ်ကုသိုလ်အောင်မှကင်းနေဆိုရင်တော့အပယ်တဲ့ဖြစ်နေမှာပေါ့ဗျာတဲ့နော်အဲ့ဒီအပယ်ဒီပင်တတ္တဝါတွေဖြစ်ရဌာနဖြစ်သောကြောင့်ဘုံလို့ခေါ်ပါတယ်နော်ဒီကကြောင့်မှတ်ချက်မှာရေးထားတယ်။ဘာတွေလဲဆိုတော့ငရဲရဲတိရစ္ဆာန်ရဲပြိတ္တာရဲအတူရကဲနားလားဘာလို့ငရဲခေါ်တယ်လဲဒီမှာဖတ်လိုက်ရုံပါပဲဗာလေချမ်းသာဒုက္ခမှကင်းသောကြောင့်ငရဲမီငရဲမှာတော့ချမ်းသာဆိုလုံးဝမရှိအမြဲတမ်းပူလောင်ပြီးဗာလေငရဲမီတွေလောင်ခံနေရတယ်အကျိတ်အခြေတွေခံနေရတယ်နားလားအဲ့လိုခံနေရတဲ့အတွက်ကြောင့်မလို့ငရဲမှာတော့ဘာမှပရင်းမရှိဘူးချမ်းသာရလို့မရှိဘူးချမ်းသာဒုက္ခမှာလုံးဝကင်းတယ်ငရဲဘယ်နှစ်ထက်ရှိလဲငရဲ၈ထက်ရှိတယ်တဲ့ငရဲ၈ထက်ရှိတယ်ကြားဥပါတယ်ဒါငရဲကြီး၈ထက်ပဲသင်္ဆိုင်ငရဲကာလတုံငရဲသံဃာရငရဲသာဝနာငရဲမဟာသာဝနာအဝိစီငရဲအဝီစီလို့ဖတ်မှာနော်ဝီစီကအကြာအလတ်အမရှိတာဝီစီအကြာအလတ်အမရှိတော့အဝီစီငရဲပဲဒါပေမဲ့လူတွေကတော့အဝီစီပဲစွဲရအောင်နှုတ်တာတော့နော်အဲ့ဒါဝီစီလို့မဖတ်အောင်အဝီစီဝီစီကအကြာအလတ်ဆိုတာဘာတွေလဲအဝီစီငရဲမှာကမီးလည်းအကြာအလတ်မရှိဘူးဆင်းရဲလည်းအကြာအလတ်မရှိဘူးတတ္တဝါလည်းအကြာအလတ်မရှိဘူးဝီစီငရဲရဲ့အခြေအနေကဒီမြင့်ငရဲမှာကမီးလောင်တဲ့အချိန်လေးပူတယ်မလောင်တဲ့အချိန်နဲ့သက်သာသေးတယ်ကြိတ်ချေတဲ့အချိန်ဆင်းရဲဒုက္ခရောက်တယ်မကြိတ်ချေတဲ့အချိန်လေးနည်းနည်းသက်သာခွင့်ရသေးတယ်အဝိဇ္ဇိမှာကြတော့အဝိဇ္ဇိမှာကြတော့သတိထားပြီးပြောမှရအောင်နော်အဝိဇ္ဇိပဲဖြစ်နေတာနော်အဝိဇ္ဇိမှာကြတော့မီးကလည်းမပြတ်တမ်းလောင်တဲ့အတွင်းနေရာလက်လဲပါလဲမရှိဘူးဟိုဘက်ကမီးတွေတအားလောင်လို့ဒီဘက်နည်းနည်းသက်သာမလားလို့တိုးစရာလဲတိုးလို့လည်းမရဘူးတဲ့ဆင်းရဲအကြားလည်းမရှိဘူးတတ္တဝါတွေကလည်းပြည့်နေတာအပေါ်လည်းပြည့်ဘေးလည်းပြည့်အောက်လည်းပြည့်ဆိုတဲ့အခါကျတော့လှုပ်လို့ကိုမရဘူးမင်းဟိုဘက်နည်းနည်းတိုးသမောင်ကညောင်းလို့ဆိုလို့လည်းပါလေထိုးစရာလည်းနေရာလည်းမရှိဘူးတော်တော့ဘာလဲဆိုတော့နော်ဒါပဲဖြစ်တယ်အဲ့ဒါဆင်းရဲရလဲဒလဆက်မပြတ်နော်အဲ့ဒါအကြားမရှိတဲ့သဘောအဲ့ဒါကိုဘာလို့ခေါ်လဲအဝိစီငရဲသင်္ဆိုင်ငရဲသင်္ဇီဝကလာတာပါတန်အဖန်ဖန်ဇီဝအသက်ရှင်ခံတယ်သူကကံမကုံမချင်းအသက်ကပြန်ရှင်ရနော်တန်ဟာဓာတ်တွေနဲ့ခုတ်တယ်ဖြတ်တယ်ဟိုရင်းဖြစ်တယ်တည်သွားတယ်လို့ချက်ချင်းပြန်ပြီးပါလေသက်ရှင်ပြီးပြန်ခံနေရတာပဲအဲ့ဒါကိုဘာလို့ခေါ်လဲသင်္ဇီဝကာလတုတ်ငရဲဆိုတော့ကာလကတော့မဲတာတုတ်တဆိုတာကျိုးချီမြင်အဲ့ဒီကျိုးချီမြင်နေနဲ့မြင်းရိုက်တာလူကိုလေလူမှာမြင်းချောင်းတွေဆွဲပြီးအဲ့မြင်းချောင်းအတိုင်းလိုက်ခုတ်တာဗျအဲ့လိုလိုက်ခုတ်ဖြတ်တတ်တာကိုဘာလို့ခေါ်လဲဆိုတော့ကာလတုတ်တငရဲဦးဇင်းတို့ငငယ်ကတော့အိုးဖေရမှာသွားပြီးဖေရမှာငရဲကြီးရှစ်ခန်းဆိုရေးထားတာတော့ကြည့်ဖတ်တယ်เนาะအဲ့ဒါတွေလေဖတ်တော့အဲ့ဒါဖတ်ရင်ခဏတော့ကြောက်တာပဲဗျာเนาะအဲ့ဒါပဲငရဲเนาะကျူရီနဲ့သူတို့ခါတယ်စစ်သားဗာလဲတစ်တုံးကြီးကိုလေလွှတ်သမားတွေဗာလဲဆွဲတယ်လို့ပေါ့နော်ဆွဲတဲ့အခါကျတော့ပြောမှဆိုရင်ဓာတ်ခဲတောမှာတော့ဓာတ်ခဲကိုခါတယ်ဖြီးဖြော်ပြီးတော့ဓာတ်ခဲတွေကကာဗွန်တွေရေဖြော်ပြီးအဲ့ဒါတွေမြင်းကြိုးမှာတုပ်ပြီးဟိုဘက်တစ်ချက်ဒီဘက်တစ်ချက်ဗာလဲမြင်းရိုက်အဲ့ဒါကိုအတိုင်းခွဲတာဖြတ်တာလေတစ်တုံးတစ်တုံးဖြတ်တယ်လို့ပဲလူလည်းအဲ့လိုမြင်းကြိုးတွေရိုက်ပြီးရှောက်ဖြတ်တာကိုကာလတုတ်တငရဲခေါ်တယ်တန်ဃာတငရဲကြတော့အပြင်းထန်ကြိတ်ချီတယ်
mí đào như đi tan đào như đi cả lấy là vì người ta đều chơi chỉ đó ra chơi chỉ đó vì đi bác chơi chỉ đó nó hộp mà bây giờ cao như phi đi cả tôi lấy những khán giả cam mà có một trên bà đấy khán giả là rồi qua người mí lao như biến sang ngồi trên mí đã khán giả gì này rồi tôi lấy về là khán giả của mà mí đi ở đuôi lấy lòng biến lấy lòng của bao đi xí dem nhà bảo đã bảo là mía xí đến nó con bây giờ là mí đi thuê bị nó khán giả là xí mà hà rồi qua giờ đó tôi thấy biến nào bảo vậy tôi giờ đó mí hồ mí khô đi khô nguy này mí này bé bố bù đấy nó khô nguy thì bố bù đấy ở đây là đi từ cô luôn anh thuê lại quên lại đi khô nguy thì này bù lòng mi được khá nó luôn biến sang một chuyện gì đó ta bắt nãy giờ đó bảo là đó bù van xin ra bù lòng khán giả này rồi mí lấy anh tan chuyện thôi biến sang bù lòng khán giả lu có anh chơi rau thì thu lại được ya mí ye đào được tan hồi này này lấy tan chuyện này nó là tan giàu này thu ra ở chị anh cái gạo thì bây giờ biến thu khari à phết thu bọn nó cũng lo ở đây nhiều khán giả là bảo là ta bắt nãy nghe mà ta bắt nãy giờ tôi là bố số ra bảo ya nó là mà ta bắt nãy ở đây nghe nó cái bảo là awisi ở đây mà đôi lại cái đó rồi ta bắt nãy mà ta bắt nãy số đó bảo là awisi bảo đông cô mà bảo ya đến sáng nghe cái lá đông nghe tăng nghe ở đây nghe gì sẽ mà đùa miền Nam lý miền Nam gì đấy ấy miền Nam lý miền Nam mà nghe gì ấy miền Nam lý bao cái này thuật toán nghe gì mà khán này càng công toán ấy ấy bao đi này thuật toán đấy cả mà nghe gì mà sẽ khán bình bia lết đàn trình bày ngã đàn âu đà sĩ bình bộ nghe bia bộ nghe lết bàn đồ nghe bình dài nghe trình bày trong nghe nó nghe gì là ấy nghe gì đó đi gì nghe cái này gì ra đấy sao đi xí bà nó nghe là bắt đầu ấy là nghe này bắt đầu bây giờ hú xí nếp bao nhiêu giờ lo cái sao đi đâu giờ thằng ấy là liu biểu đó mà rồi computer dạy cái mà về computer bao nhiêu biết thôi làm gì cái đó sao vậy lý là móp lý thì biết gì rồi sao lý là đặc biệt là cái chú đó này lúc vậy thế sao lý tôi nói năm mươi rồi nó là người này bắt đầu gì đó ấy mà dân sống nào vậy công ty thì CEO chỉ nuôi vô bị giàu nhỉ bao nhiêu biết là sao giờ quay này vô giàu nhỉ bao nhiêu biết ya bên người trả thà bảo rồi chứ cô này vào đi phê trả để bên người trả nó là ấy lúc sống mấy giờ rồi nó dân sống này nó được gọi là nimi người gan gì nimi người gan số ra cả nimi mình yêu nắp bia này vào đấy bây giờ mình là bị đó hồi đêm bỏ chỉ khi gì phải đấy lúc vô mà nó tôi bảo là sao nắp bia lấy lá bồ đi là phải để khai ra rồi nắp bia bảo lấy sao nãy giờ thà lấy đấy cả mà ấy bây giờ mình được cái đấy Madalina đào cái đấy cho lại mình toa trên này này còn lại bù nó là thằng đó bây giờ cá lô lại đấy nó là phôi toa trên này thì lại bù drive vào cho lại đó nó là phôi nhà lại sau toa vào nhà toa gì đấy nó mình lại bây giờ mình bảo lô lại rồi Louisiana này thằng Madalina đào lô lại mình toa trên này thì còn lại bù ngã sĩ nào bị đó pin gọi là sao khó cái nó là anh này mình bây giờ toa mà là người bị toa người bị rồi lì là em mà mình lại bị đó lì là đôi xí đấy mình bộ người gan sura xí đấy anh mà là người đi sâu này nó là anh là lì nhà yêu bây giờ người này bắt đầu phát xì à đi phát triển là phải rồi xong chuyện này mà đi nhà nó chồng mà phát ra cái con mà đi là người cái mà bây giờ ấy người đi mà sẽ khăn này cam mà cũng đi sẽ khăn bây giờ mà người lơ là bien lê nhân là môi phải đấy
Tuache no can do, Muda really. Without the gap, Yosunya, the Gama Pizami, Wunji, the Chokagui, Vanya. Without the reading a yakan and a Lulaviano Levalezero. Don't watch it, no can do Panyara, you see Malari, Parinia, Nada. There was no go, never being hung a year, Lara of Maho. Palazzo, nada. Nabia Lara Pitchin Pim, not in the water. A year like do you so Mali? Keho Viviare, a belly among a year, John Bioviro, Delisa. Palais. Delisa and Delisa and Delisa. Delisa and Balesura. Tirisa Nazara Balia. Pila Canna. Umadavara Noiri Joy, Balazar, Mo Joby, your Kalan. Luriara Tilo Madadwali, through a Madame Valley. Mo Joby Kalan Dware. Toy Puale de Rua. Aupu Api. Telesan Zura. Out Sim Yan Simuda Miara, Tetepuar Maloa. Kunalubala, Naya Sabawali, not Agudu Vedura. Tajam Aupu Api, wa Pila Gana Api and Todalu Balacole, Teresa. Talabedu. Parine Pila Galam Pianes Rod, Dura Nadu Gedu, Mapu Nevam, Tedu, Day of Chimishi, Lunati Gedu, not Luletaba. Nyado Api Bale, Aupu Suado, Neyesa di Bawadu da Lada Yauda Dojo, Teresa. Teresa Yaudwai, Piantapu Malo, not how. Neyesa di Yama. Time Nene Roshi, do a Miado of his Gali Taylor and Nene of Panadari, Nabi do Yauda Shibare, Dalido, not change it. Taga Ballet, Dresa. Gata Jara Ballet, Chandama, Wido, Abi, Pietalo, Pida, Gata. Nezama, Dani Gazari, Abiashi, the Pieta Ripia Bumi Ballet, Pity with the Gata Bumire. Nezama Daniga Pita Sura Robale Suro. Papidali Nezama Daniga Pita. Nada. Mieran Puba Mieran Bali Puban Salaunia de Pita, Hobana, Nezama Daniga Pita. Nezama Sagwenezam is a sinner. Mieran Bulam Bimbia Kanzaniare, Mieran Salam Mutiniare, Nain Samadania. Arao Balocole, Pida. Nadaga Ad Tureke, Lucore, no, Bala Dureke. Dureke ma Aturagani Lara Palia. Tura Sura Yein. Tura Sura Bali. Yein. Suyare Tura. Yurure Taubare. Little like Dobale, Adura, Mayayu, Somiau, Mamudu, Sadifi, Jamia Moya. Soya Jim, Udin, Tauba Jenny, Shiraga, Dura, Mashiraga, Adura. Adi Adura, a bongo ballet, Adura Gaya. Adura Maro, Uzenuga, the Adura o Domio Cueva. Na Adura. Palay na Adura. Pieta Adura. Na balay na Adura ye, Pieta Adura ye. Now Nadin na Moa Adura Relesi. Not Nadin na Moa Adura Relesi. Adi Adurari Alongo Adura Kayalu Kovari. No Adura, Uzeno Kuna Balay Nadura Mara Brules in it. The Jamia Yokama Adura Natka Charo Nadura. The Taurina Munaway. Pamunaway. The Jana Yokama Baujalule Amaya Naimba Nidaile the cook winji ma. Vale, the Jane Adura Era not. Era balay Nadura Korea. Era Badurale. Pieta Dura Saramaro Kalakin Sika Peta Luko, Kalakin Sika Surari.
တိပိတ်တာကြတော့မစားရမတော့ရတဲ့ပိတ်တာရေတော့ချင်းလို့ရေလိုက်ရှာတဲ့မြစ်ကမ်းနားရောက်ရင်မြစ်ကြီးမှမခံပါတွေ့ရတော့ရေမတွေ့ရတော့နော်လားသူရေငတ်လို့ဆိုသူ့ရေတိုက်သူ့လက်ထဲရောက်ရေပြောက်သွားဘယ်လောက်ထိအောင်ရင်းဖြစ်လဲဆိုကာလကိစိကပိတ်တာဆိုတာတဲ့ဒါလောက်တောင်သူရေမတော့ဖြစ်နေတော့ယဟန်တွေကသူ့ကိုပက်လက်အိတ်ခိုင်းပြီးပက်လက်လှမ်းပြီးပါဇက်ဟဆိုပြီးတပိတ်နဲ့တပိတ်တွေကနေလောင်းထဲတဲ့ရေပါဇက်တဲ့တစ်စက်မဟုတ်အကုသကံနေနော်အကုသကံရအသိကြောက်စရာပါအဲ့ဒီလိုပြိတ္တာအတုရာမျိုးတွေကိုယူရမှာတဲ့ဒီမဲ့အတုရာဘာကိုယူရမလဲအတုရကဲဆိုတာလေအပယ်လေးပုံဝင်အတုရကဲဆိုတာဘာကိုယူရလဲပြိတ္တာအတုရာကိုယူရနောက်အတုရကဲဆိုတာရှိသေးတယ်ဗျဦးဇင်းတို့ကဘာလဲဆိုတော့စัจ java လာ၃ခုစုံတဲ့နေရာမှာလေစัจ java လာ၃ခုစုံတဲ့နေရာမှာကစัจ java လာတစ်ခုမှာစัจ java လာတစ်ခုဆိုနေစัจ java လာတစ်ခုပေါ့ solar system တစ်ခုอ่ะဗာလဲနေစัจ java အဲ့နေစัจ java လာရဲ့နေလင်းရောင်ဟာတဖြည်းဖြည်းစัจ java လာရဲ့နှခမ်းသက်ရောက်သွားရင်ဗာလဲဆိုမှောင်လဲမှောင်သွားအေးလဲအေးသွားအပူချိန်လျော့သွားဟိုဘက်စัจ java လာနှခမ်းလည်းဒီဘက်ကိုကြတော့ဒီမဲ့အမှောင်ဆုံးနေရာအေးဆုံးနေရာဟိုဘက်စัจ java လာ၃ခုတစ်ဖက်ကလည်းပဲအဲ့လိုပေါ့နေရဲ့အလင်းရောင်ဒီတဖြည်းဖြည်းပါလဲဆိုတော့စัจ java လာနှခမ်းသက်ရောက်ရင်အလင်းရောင်လည်းမရှိတော့ဘူးအပူချိန်လည်းမရှိတော့ဘူးဆိုတော့စัจ java လာ၃ခုစုံတဲ့နေရာကအမှောင်ဆုံးအေးဆုံးနေရာအဲ့လိုနေရာမှာရှိတဲ့တတ္တဝါတွေကိုလည်းပဲအတုရကေလို့ခေါ်တာရှိနော်အဲ့ဒီငရဲပါပဲသူကဘာလဲဆိုတော့လောကန္တရိငရဲလို့ခေါ်တယ်နော်ငရဲနာမည်ကတော့လောကန္တရိငရဲသူတို့လည်းအတုရကေလို့ခေါ်တယ်သူတို့ကလည်းစัจ java လာနှခမ်းသက်ဒီမှာနေပြီးတော့တကောင်းတော့ကြိုက်ကြတတ်ကြတခါအဲ့လိုနေလေရေထဲပြုတ်ကြစားခဲရေကြဖြစ်သွားကြည်မသွားရေထဲကြရင်သူတို့လည်းခေါ်ပါတယ်အဲ့တော့ဦးဇင်းတို့ဒီမယ်ကတော့နတ်အတူရာဆိုတဲ့တရားရောက်ခမမျိုးတွေကိုလည်းမယူပါဘူးတဲ့ခုနဘာလဲဆိုတော့နတ်သေးနတ်မွားတွေလည်းအတူရကယ်လို့ခေါ်တာရှိတာပေါ့ဒါဆိုရင်၄မျိုးလောက်ရှိတယ်ပေါ့နော်အတူရကယ်ခေါ်တာလေဦးဇင်းတို့ဒီမယ်ယူရမယ့်ပြိတ္တာကအတူရကယ်ကဘာလဲပြိတ္တာအတူရကယ်ကိုယူရမှာပါတဲ့နော်ဒါလေးမှတ်ထားတာပေါ့ဗျာအကျယ်ဝန်းရှိပါတယ်သူတို့အကြောင်းတွေကတော့နော်နောက်တစ်ခါပါလဲဆိုတော့အဲ့ဒီမှာဦးဇင်းတို့ကတိရစ္ဆာန်နဲ့ပတ်သက်လို့တိရစ္ဆာနာယောနိဆိုတဲ့စကားလုံးဗာလဲတိရစ္ဆာနာယောနိတိရစ္ဆာန်မျိုးဆက်ဘာဇက်လေးတိရစ္ဆာန်မျိုးဆက်ကိုတိရစ္ဆာနာယောနိဆိုပြီးနော်တိရစ္ဆာန်အဲ့မှာတိရစ္ဆာနာရဲ့ယောနိရဲ့ပေါင်းထားတာမှာယောနိယပါလေပေါ့နော်ဒီမှာတတ္တဝါတို့သည်ယောရှက်မှုမရှိကြတော့လဲဇတ်တူတစ်ဖြင့်ယောရှက်တကဲ့သို့အတူတကွခန္ဓာတို့ဤဖြစ်ခြင်းသည်ပါလဲယောနိမီဝါပုံမီဦးဇင်းတို့ကတိရစ္ဆာန်ဘုံလို့ခေါ်လိုက်တာတိရစ္ဆာန်ဘုံဆိုတော့တတ္တဝါတွေဟာ तू ကကျွဲနွားခွေးခွေးပဲတူလားမတူပေမဲ့လို့ဒါပေမဲ့တိရစ္ဆာန်ဇတ်တွေပဲလို့တိရစ္ဆာန်ဇတ်တစ်မျိုးတည်းပါလဲဦးဇင်းတို့မှတ်လိုက်အဲ့လိုမှတ်လိုက်တာဟာဗာလေတိရစ္ဆာနာယောနိပါပဲတိရစ္ဆာန်ဘုံပါပဲနော်အဲ့ဒီတိရစ္ဆာန်တွေနေရာဘုံဗာလေတိရစ္ဆာနာယောနိလို့ခေါ်တယ်တဲ့ဒါပေမဲ့လို့ငရဲတိရစ္ဆာန်ပြစ်တာအတူရကယ်မှာတော့ငရဲဘုံတွေကတော့ခုနတတ်ရှိတယ်တိရစ္ဆာန်ဘုံတတ်ဘယ်နာလဲလို့မေးရင်ပြစ်တာဘုံဘယ်နာတတ်မေးရင်ပေါ့နော်ရောနေတယ်အိမ်မှာလည်းတိရစ္ဆာန်လေးတွေမမွေးထားဘူးလားနော်အဲ့ဒါလေးပါတိရစ္ဆာန်လေးတွေကိုချစ်တတ်လားသဘောကျလားဟလားတော်တော်ကရုဏာတရားနေတာမဲတိရစ္ဆာန်လေးတွေနဲ့ပတ်သက်ပြီးဘေရင်ဟောတဲ့လူကလည်းရှိဟုတ်လားဟမ်စာကလေးပြီဟမ်အဲ့လိုမဟုတ်ဘူးဗာလဲဆိုတော့ဘယ်တိရစ္ဆာန်လေးတွေကိုချစ်တတ်ပါသလဲအမေလိုမေးတယ်လေတချို့ကဗာလဲဆိုတော့
တချို့ကြတော့ခွေးလေးတွေကိုချစ်တတ်ပါလေအမေကဒါသူကခွေးလေးတွေကသစ္စာရှိလို့သူကသစ္စာရှိတဲ့လူတန်ဖိုးထားတယ်အမေဒီလိုသူကလားခွေးလေးတွေကိုချစ်တယ်နော်အဲ့လိုဟောတာလည်းရှိတယ်ပေါ့ဗျာထားပါတော့တိရစ္ဆာန်တွေကလူတွေနဲ့အတူနေတော့တိရစ္ဆာန်ဘုံနဲ့လူဘုံတူနေရောလားပြိတ္တာတွေလည်းပဲလူဘုံမှာရှိနော်လူဘုံမှာဆိုရှိမမြင်ရဘူးသူတို့နော်မမြင်ရတာရှိအဲ့လိုပြိတ္တာတွေဟာဝိမာနိကပြိတ္တာဆိုလူနဲ့နီးနီးဆက်ဆက်နေကြတာရှိတယ်သူတို့ကကိုယ်ရောင်ဖြောက်နိုင်တဲ့အတွက်သူတို့မမြင်ရအောင်အဲ့တော့တကယ်တော့အဲ့ဒီပြိတ္တာအတုရကယ်တွေလည်းရှိကြပါတယ်အဲ့ဒီပြိတ္တာအတုရကယ်တွေဆိုရင်လည်းပဲခုနပြောတဲ့ယဟန်နေအောင်မှာသူ့ကိုဗာလဲရေတိုက်ပါတိုက်ထမင်းကျွေးနဲ့လှုပ်တာနော်ဒီလိုဆိုတော့လူနဲ့အတူမရှိဘူးလားရှိတယ်ဆိုတော့သူတို့ကိုတိရစ္ဆာန်ပြိတ္တာအတုရကယ်တွေဟာတဲ့ငရဲပုံလို့တော့ဘုံတီးချပါလဲမရှိပါဘူးတိတိကျကျပြောရင်တော့ဒုက္ခန္နာတိပင်သူ့ဘုံဒုက္ခန္နာကိုပဲသူ့ဘုံလို့ဗာလဲသတ်မှတ်လိုက်တယ်ဒါတိတိကျကျဒါပေမဲ့လို့ရေပုံရပြောမယ်ဆိုရင်တော့ဦးဇင်းတို့ကတောတောင်နေမြစ်ချောင်းအင်းအိုင်နေရတော့မြစ်ချောင်းအင်းအိုင်နေမှာတော့ဘယ်သူတွေအများဆုံးနေလဲငါးတတ္တဝါနော်ဒါရေတ္တဝါတွေအများကြီးနေတယ်တောထဲတွေမှာတော့ဗာလဲဆိုတော့တောတတ္တဝါတွေပေါ့နော်တောကောင်တတ္တဝါတွေနေတာသူတို့အနေများတဲ့အနေနဲ့တော့အဲ့လိုပြောနိုင်တာပေါ့နော်မြစ်ချောင်းတို့တောတောင်တို့နော်သမုဒ္ဒရာတို့နော်ဒါတွေကတော့တိရစ္ဆာန်တွေရဲ့နေရာလို့ပြောမယ်ဆိုရင်တော့လည်းပြောလို့ရတယ်တဲ့သို့တော့လူတွေနဲ့လူပုံနဲ့တော့ဗာလဲရောထွေးနေတယ်တိတိကျကျပြောလိုက်ရင်တော့ဒုက္ခန္တာတိပြင်သူ့ပုံပဲနော်ဒါကတော့ဒီကတနည်းအားဖြင့်ပြောရင်တော့၎င်းတို့အမြဲဆွဲတည်နေကြရာတောတောင်မြစ်သမုဒ္ဒရာတို့ဒီသူတို့ရဲ့ဘုံလို့ပြောမယ်ဆိုရင်ဗာလဲပြောနိုင်ပါတယ်အတုရကာယမှာဟောရကေဘာကိုပဲယူရမယ်နတ်သူရာလည်းမယူရဘူးနတ်သေးနတ်မွားသူရာတွေလည်းမယူရဘူးဘာကိုယူရမလဲဆိုတော့ပြိတ္တာအသူရာတွေကိုယူရမယ်လို့နော်ဒါကိုပြောတယ်မလေးဒါတွေလည်းရှင်းပါလေနော်ဒါတွေကထူးရှင်းစရာမလိုပါဘူးအဲ့ဒါဆိုရင်ဦးဇင်းတို့ကဘာပြီးသွားလဲဆိုအပယ်လေးပုံပြီးသွားဘာပြီးသွားလဲအပယ်လေးပုံပြီးသွားတယ်တိရစ္ဆာန်ဆိုတာဘယ်ပုံမှာတိရစ္ဆာန်ရဲ့ပုံကဘယ်နေရာလဲ၎င်းတို့ရဲ့ခန္ဓာကြီးပင်၎င်းတို့ရဲ့ပုံတနည်းအားဖြင့်သူတို့အမြဲဆွဲနေထိုင်ကြရာတောတောင်မြစ်သမုဒ္ဒရာတွေဟာလည်းပဲသူတို့ရဲ့ပုံတနည်းအားဖြင့်ပြောမှဆိုရင်လည်းပြောရတယ်အဲ့ဒါကအပယ်လေးပုံနောက်တစ်ခါဦးဇင်းတို့ကလူဘုံနဲ့နတ်ပြည်6ထက်ကိုကာမတုဂတိ9ဘုံလို့ခေါ်တယ်။ဘာနဲ့ပါလဲ။ကာမတုဂတိ9ဘုံကာမဘုံက17ဘုံရှိတယ်အပယ်4ဘုံလူဘုံနတ်ပြည်6ထက်လူဘုံနဲ့နတ်ပြည်6ထက်ကြတော့ဦးဇင်းတို့ကကာမတုဂတိအပယ်4ဘုံကြတော့ဒုက္ခတိအပယ်4ဘုံကြတော့ဗာလဲဒုက္ခတိဘုံကာမတုဂတိမှာသူဆိုတဲ့စကားလုံးလေးကဘာပြောတာလဲဂတိဆိုတဲ့စကားလုံးလေးကဘာပြောတာလဲသူနဲ့ဂတိနှလုံးပေါင်းကဘာပြောတာကာမနဲ့တုဂတိအကုန်လုံးပေါင်းတဲ့အဓိပ္ပာယ်ကဘာပြောတာလဲကာမတုဂတိဘုံဆိုတဲ့ဥစ္စာတွေအောင်အဲ့ဒီစကားလုံးကဘာပြောတာလဲတစ်လုံးချင်းလိုက်ပြောတယ်ဗျာတိကာလီဘာလဲတိကာဆိုအသေးစိတ်တယ်လीချက်ထွင်တာပေါ့ဟုတ်ပြီလားအဲ့လိုအသေးစိတ်တခါတည်းကိုတစ်လုံးချင်းအဓိပ္ပာယ်လေးတွေဖွင့်တာစိတ်ဝင်စားဖို့မကောင်းပါရှုပ်တော့ကွာဘာဒီရှောက်ကြီးနော်အဲ့ဒါရင်းနေမှားတာတွေများတယ်ဆိုနော်သူ့လေးကိုပြောမယ်သူ့ဆိုတာကောင်းပါလေဒုဆိုရင်ဗာလေမကောင်းသူ့ကိုချစ်ဒုကိုပြရမယ်နော်ဒုစရိုက်ကိုပြရမယ်သူစရိုက်ကိုချစ်ရမယ်သူ့ကိုချစ်သူ့ဆိုပြီးတော့ဘယ်သူ့သွားပြီးတော့နော်ဒါပဲသူ့စရိုက်ကိုချစ်ရမှာနော်သူ့ဆိုတာကောင်းတယ်တင့်တယ်ဒီနေရာမှာတော့ဗာလဲကောင်းတယ်တင့်တယ်လို့ပြောတာသူ့ကတင့်တယ်ဘလို့တင့်တယ်လဲကြည့်တဘာမကများစွာသောစည်းစိမ်ချမ်းသာတို့ဤတီယာဖြစ်သောကြောင့်သူတင့်တယ်
Season Chanari, Mia Dia Pilu Valley, to Tendere Kadisura Valley Kadisuraga Laya Dwaya Yauyali Laya Dwaya Yauya Balukole Kadi Oh, Kudo Kamu Pudo to the Yau at the Kadi Pide, Yau at the Jamale, Kadilu Kore. The Kunaboma Baduri Yamale. Kudo Kamu Pudu, Yau at the Jaw, Dugo Balukole, Kadilu. The Naloya Wai. Any two negadine Piambano, 10 day Mimia dog Kadi Pilu to Kadilu Kovare. A lady of Piambonsa later, no. Didn't me the Grivi the Balukole? Tukadi. Oh, Kama to the Zagaloni Neteleme. Kama Danai, Chinle Yahusua, Tukadi Pilu, Kama Dugri. Kama Dugadi Neve, Kama Danai Neve, Kama Servon Suravale, Kama Danai Chinlea Nebehi, do like Bani. Kama Danai Chinle Yahusua, Tukadi Pido, Kama Dugadi Kore. Oh. Ponjaro Bonsura Zagaloli Danga Tatalema. Tokama Dukadi Dibilian, that the Waru, Pia Tana, Bom Pido, Kama Dukadi, Bonlo Kovade. Sautamachivida Babia, that was there, or in Bonora. Lord go to the ball. Kept Yampajila Bon, Dusura Badalehi. Dusura Dindira, not Cholia. Naraga? Get a little simmerano. How am I about? Okay, Kamaduri Kanabonia. We saw Buduboni. But no double Lubo. No. Lubo ha. Yes, I Nadia Balesura, Nabia Sudi, Bedoalu Biolesero. Tugadi Bondo, Dwava, no, Tugadi Bonsra Lubo. Papilu Dokana Lechi. Hari Lubo Mama. Parisi the Lesuro Nora. The Disa the local Tara come true. Yay, no come true. Number Zimpin no come Miat no Sashi no no Canary. The Disa the logo Ragonduri Bamatungale. Lubiman. Yay, that is she the Coniale Bamatungale. Nabi Jara Nabi Maga Gambon the Nyawuriya Mabaro, Vimima Nyawuriya Bari. So the Domulon so, Nabima come on the desert, can't I need it all? Naranga, Kuboa, Tulu Junior, Rimpi also with Lucia and Nabima Vale, to Mashiro. Who can lay out in the era? Tajamalu Ballet Manota. Yambazim Pinana Luboma. Going will we are representing Luya, not Lubo Maria, Nabima presented a machine. Tajamalu Lubi Maga, the Quinlandi, she had bread and Nara. Hello, Konurin and Mimia, the say she the Jambala, Manota. Take a old Mia, the say she like. Mashida Luamiala, she the Luamiala. Nadadwari Kauna Lupidel and Magona Lupidel, Magona Lupidel, Mia, no. Duzia go chidel, Duzia go chidel, Duzia Jaduada, Mia. A lubire luna, a lumavire luavale. A lumavire luamia. So a lubi, so we don't measure the no. Mana de Gero, Luzura. A lulina the Yare, a lumavire luamia, no, a lubire luya, Pejama Bima. A lumashiro ma a lubira. A lucini no vale, a lumiro.
မလူကျင်တော့ရင်အလိုပြည့်သွားလူကျင်နေသေးရင်တော့ဗာလဲအလိုမပြည့်မလူကျင်တော့မှအလိုပြည့်နော်အဲတချို့ကလည်းအလိုပြည့်ဆိုပြီးကိုယ့်ကိုမဲ့တာပြည့်လားမပြည့်လားတော့မသိဘူးနော်အဲပြည့်ပြည့်ကိုလည်းပြည့်မလားဆိုပြီးတော့အလိုပြည့်တယ်ဆိုတော့ပုံကိုနောက်လိုက်ကြတယ်ဆိုရတယ်နော်အလိုပြည့်တယ်ဆိုတာကဗာလဲဘာမှမလူကျင်တော့မှအလိုပဲပြည့်သွားဟုတ်တယ်မလားဘာမှလူကျင်စိတ်မရှိတော့ဘူးဆိုမှအလိုကပြည့်သွားတာထို့ကြောင့်မင်းတဲ့သီလသမာဓိပညာစရည်သောဂုဏ်တို့နှင့်ပြည့်စုံသောဘုရားစရည်သောအရိယာသူတော်ကောင်းတို့သည်လူပြည်လူသားတို့သာဗာလဲဖြစ်ကြကုန်၏သူတို့စီမှာဒီလိုဂုဏ်တွေမရှိဘူးတဲ့နော်နတ်ပြည်မှာလေမနုဿအယဗာလဲဆိုတော့စဘူရိတ်ကျွန်း၌နေသောသူတို့သည်သာလျှင်မုတ်ချဖြင့်လူမြည်တယ်လူလို့ခေါ်တယ်ဆိုတာစဘူရိတ်ကျွန်းသားတွေကိုအဓိကခေါ်တာပါကျန်တဲ့ကျွန်းသားတွေကိုကဟာဒီစဘူရိတ်ကျွန်းသားနဲ့ရုပ်တွင်တူလို့သာလူလို့ခေါ်တာသူတို့ကနတ်သဘောတွေဘာသဘောလဲမြောက်ကျွန်းလေမြောက်ကျွန်းဆိုလဲပရိသာပင်သုံးဆွဲပြီးတော့ဗာလဲနေရတယ်ဆိုတော့သူတို့ကနတ်သဘောတွေပါသူတို့ရဲ့ဟိုနေရလေအခြားကြီးကျွန်းအခြားသောကျွန်းကြီးကျွန်းငယ်နဲ့နေတဲ့လူတွေကဟာဒီဇဘူရိတ်ကျွန်းသားတွေနဲ့ရုပ်တွင်နော်ရုပ်တွင်တူလို့ပုံတန်တန်တူလို့သာလူလို့ခေါ်တာတဲ့တကယ်တော့လူလို့ခေါ်ရတာဇဘူရိတ်ကျွန်းသားကိုအဓိကခေါ်တာတောင်ကျွန်းပေါ့နော်ဇဘူရီပါလက်ရတောင်ကျွန်းဩဘာနမိတ်ထုံးနော်ဘယ်လိုတွေဩဘာနမိတ်ထုံးလဲလောကီတရာကျမ်းဆရာတွေရဲ့အလိုအားဖြင့်တော့ဘာလို့မနုဿလို့ခေါ်လဲဆိုမနုမြည်တဲ့ကဘာဦးအစမင်းသားသမီးတွေဖြစ်ကြလို့မနုဿလို့ခေါ်တယ်မနုမြည်တဲ့မင်းကြီးကနေစတင်ပေါက်ဖွာလာကြလို့ဗာလဲမနုဿလို့ခေါ်တာနော်အဲ့ဒါတော့လောကီကျမ်းကြီးလာတာနတ်ပြည်6ထပ်လာပါပြီဗျာနတ်ပြည်6ထပ်ကတော့ဗာလေလာရဲဆိုတော့ပထမဆုံးဗာလေစတုမဟာရေအမှမှစတုက4မဟာကဗာလေကြီးသောမြတ်သောရာဇကမင်းနတ်မင်းကြီး4ယောက်တို့စောလျှောက်တဲ့ပုံကိုစတုမာရေနတ်ပုံနတ်မင်းကြီး4ယောက်ကဗာလဲဆိုတော့ဒရဒထဝုရုံလကဝုရုပကကုဝေရနော်အစရှိတယ်ဗာလဲနတ်မင်းကြီး4ပါးစောလျှောက်အုပ်ချုပ်တဲ့ပုံကိုဗာလဲစတုမာရေနတ်ပုံလို့ခေါ်ပါတယ်ဗျအဲ့ဒီနတ်မင်းကြီးတွေစောလျှောက်တဲ့ပုံနော်တာဝတိန်တာအမဒီမှာလည်းပဲတကယ်ရန်ပြောမယ်ဆိုရင်တော့အဲ့လိုရွတ်အောင်ပါဗျာတာဝရဲ့တိန်တာက30တာဝကလည်းတာက3ပဲ33ရောက်တော့ဗာလဲဆိုတော့ဥမာကနဲ့အပေါင်းပါတွေနော်အုတ်ချုပ်စိုးစံတဲ့ဘုံနဲ့ဒါကြောင့်မလို့သူကိုတာဝတိန်တာတာဝတိန်လို့ခေါ်ရင်အဓိပ္ပာယ်ပြည့်သွားတိန်တာက30လीဒါလည်း3ဆိုတော့33အဲ့မှာတာဝတိန်လို့ခေါ်လိုက်ရင်တော့အဓိပ္ပာယ်ကကောက်လို့မရတော့ဒါပေမဲ့လူတွေကနှုတ်ကြိုးတယ်ခုနလိုပဲနော်အဝီစီတာဝရိန်သာနော်တကယ်ဖတ်ရင်တော့တာဝတိန်တာလို့ပါမာဂလူလင်းတဲ့ကကောင်းမှုရွက်33ရောက်တော့သူတို့နေရာဖြစ်လို့တာဝတိန်တာဖို့အဲ့တော့ဦးဇင်းတို့ကဒီကဘာမှာစัจ java လာအနန္တလို့ခေါ်တယ်ဦးဇင်းတို့စัจ java လာကြီးထဲမှာလည်းပဲ solar system ရနေတစ်လုံးရှိတယ်လတစ်လုံးရှိတယ်ကဘာတစ်လုံးရှိတယ်အခြားဂျူတွေဗာလိုက်ဂျူပီတာတွေနက်လူတိုတွေမာကျူရီတွေနော်လားဗီနပ်စ်ဗာလဲဆိုနော်လားဘလူတိုမှာ2ယောက်သေးလို့ပါဟုတ်တယ်ဘလူတိုမာကျူပီတာစီတန်မာကျူပီတာစီတန်ယူရေနပ်စ်နပ်ကျူခုနပလူတိုတို့နော်အဲ့လိုရှိတယ်လို့ကျန်တဲ့စัจ java လာအဲ့ဂျူတွေလည်းရှိတယ်နောက်တစ်ခါလူပုံရှိတယ်ဗာလဲငရဲအပယ်4ပုံရှိတယ်နတ်ပြည်6ဓာတ်ရှိတယ်ပြမ20ရှိတယ်30ပုံရှိတယ်စัจ java လာတစ်ခုမှာဒီ30ပုံရှိတယ်
စကြဝဠာအနန္တဆိုတော့နောက်ထပ်စကြဝဠာတွေမှာလည်းဗာလဲအဲ့ဒီနေတစင်းရှိမယ်လားရှိမယ်ခုနဂျူရီရှိမယ်30ပုံရှိမယ်ဒါကြောင့်မလို့မြတ်စွာဘုရားအလောင်းတော်လူပြည်ကိုဆင်း၍ဘုရားအဖြစ်သို့ရောက်တော်မူပါလူပြည်မှာပြည့်တန်ယူပြီးလူဘုရားဖြစ်တော့လာရောက်တောင်းပန်လျှောက်ထားတာကစัจ java လာတိုက်တောင်းနော်ဘယ်ရလာလျှောက်တာလဲစัจ java လာတိုက်တောင်းကနတ်ပြမာရီဆိုတော့နော်ဦးဇင်းတို့ကဒီစัจ java လာ၌တာနတ်များနတ်ပြည်များရှိပါသလားအခြားစัจ java လာတွေမှာနတ်ပြည်များရှိပါသလားဆိုတော့ဗာလဲရှိတယ်သဟတံစတုမာရစိကနန္တတံတာဝရိန္ဒနာအထောင်သောစတုမာရဘုံအထောင်သောတာဝရိန္ဒဘုံစသည်ဖြင့်ဟောတယ်အထောင်တော်မကဘူးမြတ်စွာဘုရားကိုလူပြည်စီဘုရားဖြစ်သူဗာလဲကျင့်ကြံရောက်ရှိတော်မူပါလို့လာပြီးတောင်းပန်ကြတာကဘယ်လောက်လဲစัจ java လာတော်တိုက်တောင်းကနတ်ပြမာရီနောက်စัจ java လာတိုင်းမှာ30ပုံရှိတယ်စัจ java လာတိုင်းမှာနေလဂျုနကတ်တွေရှိတယ်ဟုတ်ပြီနော်ဒါနှစ်ပုံပဲရှိပါသေးတယ်နောက်တစ်ခါပါပုံလေးယာမပုံဖတ်ကြည့်လိုက်ရအောင်ပူပန်ထံပြင်းဆင်းရဲခြင်းအဝါဝါတို့ကင်းလို့ဒါပါပဲเนาะအဲ့ဒါဆင်းရဲခြင်းယာမဆိုတော့အေးချမ်းတာပေါ့ဗျာယာမဆိုတာဗာလေအေးချမ်းယာမပုံချမ်းသာဝါဝါတို့ရင်ပြည့်စုံစွာခံစားရသောကြောင့်ဗာလေယာမပုံပူပန်ထံမြင့်ဆင်းရဲခြင်းဝါဝါတို့လည်းကင်းလွတ်တယ်ချမ်းသာဝါဝါတို့လည်းပြည့်စုံခံစားရတဲ့ပုံဗာလေယာမပုံဒီစတော့ဗာလဲဆိုတော့ဂျပန်မှာတော့ယာမဖူဂျီယာမလို့မူရယာမလို့နော်ဦးဇင်းကလည်း94ခုနှစ်လောက်ကဂျပန်သွားတဲ့ခါကျတော့ဦးဇင်းကနာမည်မေးတော့ဥဝါယာမဆိုဟာ Japanese name ယာမပါလို့ယာမကတော့ဒီအိဗေတော့ကောင်းတယ်ဗျာနော်အဲ့ဒါဗာလဲပူပန်ဆင်းရဲခြင်းဗာလဲကင်းတယ်ချမ်းသာဝဝပြည့်စုံခံစားရအိဗေကောင်းတယ်နော်ယာမသူတို့ကတော့ယာမဗာလဲမောင်တိန်နော်တောင်ကြီးကဲ့သို့ဗာလဲဆိုတော့တည်ငြိမ်နားတည်ငြိမ်တယ်လို့ဒီလိုပြောအောင်နားအဲ့ဒါတော့သူတို့အယူပါဗျာထားပါတော့နောက်တစ်ခါပါပုံနောက်တစ်ခါပါပုံလေးဖတ်ကြည့်လိုက်မိမိစိစိမ်ရိပ်ကျွေးကျွေးအတရေနဲ့ပြည့်စုံနှစ်သက်ခြင်းကိုရောက်တော့တုတ္တဆိုတာနှစ်သက်ခြင်းပဲယာမဆိုတာအေးချမ်းခြင်းပဲတုတ္တဆိုတာဗာလဲနှစ်သက်ခြင်းနှစ်သက်စရာတွေအများကြီးနဲ့ပြည့်စုံတဲ့ပုံတဖြည်းဖြည်းပူကောင်းသွားတာပေါ့အဲ့ဒီပုံမှာသူတော်ကောင်းတွေအများဆုံးနေတဲ့ပုံလို့ဆိုတယ်ဘုရားလောင်းတွေလည်းအဲ့ဒီပုံမှာနေတယ်လို့ပြောတယ်နော်ဘုရားလောင်းတွေဟာပရိမိတ္တယဘုရားလောင်းကဘယ်မှာလဲလို့မေးရင်တော့တုတိတာနော်တုတိတာမှာလို့ပြောနေမာနရတိဆိုနေမာနကဖန်ဆင်းတယ်ရတိမွေ့လျော်တယ်ကိုကြိုက်တယ်လို့ဖန်ဆင်းတာဦးဇင်းတို့ဒီအောက်ပုံတွေကခုနပြောသလိုကိုကံလျောက်ပဲဘုံဘိမှန်ရအဲ့ဘုံဘိမှန်လေးပဲနေဘာမှအထူးဆန်းနေနောက်ထပ်ပါလဲမရှိတော့မရနိုင်တော့ကိုဘုံကံလျောက်ကိုကံလျောက်နတ်ဩဇာနတ်အစင်နတ်ဘုံဘိမှန်ဒါပဲဒီကြတော့မဟုတ်တော့ဘူးတဲ့ကြိုက်တယ်လို့ပါလေဖန်ဆင်းပြီးတော့နေကြိုက်တယ်လို့ဖန်ဆင်းပြီးတော့ခံစားနားတာပဲပြောဦးဇင်းကလူတွေမှာလည်းနေမာနရတိနတ်တွေရှိတယ်သူတို့ဒီအိမ်မကြိုက်ရောင်းပလိုက်နောက်အိမ်ကောင်းကောင်းဆောင်နေပြန်ရောနောက်အိမ်မကြိုက်ပြန်အောင်ပါလဲရောင်းပလိုက်နောက်အိမ်ကောင်းကောင်းကြီးနဲ့နေပြန်ရောဆိုဘာနတ်တွေလဲလူမှာလည်းနေမာနရတိနတ်တွေရှိတယ်ရှိတဲ့အိမ်လေးနဲ့ပဲနေရောလားအဲ့ဒါဆိုရင်တော့နေမာနရတိနတ်မဖြစ်တော့ဘူးနော်နေမာနရတိနတ်နဲ့တူခြင်းတော့ကောင်းကောင်းဆောက်ပြနေနောက်ခါမနေခြင်းနောက်တွေ့ပါလဲအသစ်ဆောက်ပြနော်ဒါပဲဖြစ်နောက်တစ်ခုကျတော့ကိုယ်တိုင်မဖန်ဆင်းတော့ဘူးဗျာသူများကကိုယ်အလိုက်အကြိုက်ကိုသိပြီးတော့ဗာလဲဖန်ဆင်းပေးတာကိုအယံသင့်ခံစားယုံပဲတဲ့ကြည်စမ်းဖတ်ကြည့်ပါဦးစီစိတ်ချမ်းသာ၌မိမိအလိုလိုလိုက်စေတတ်သောကြောင့်ဗရာမေမိ
သူကြတော့ဗာလဲဆိုတော့ကိုယ်တိုင်ဖန်ဆင်းဖို့တော့မလိုတော့ဘူးတဲ့သူအကြိုက်လိုက်ကိုသိတဲ့ဉာဏ်နဲ့နတ်တွေကဗာလဲဖန်ဆင်းပေးတာကိုသူကအယံသင့်ဗာလဲခံစားရုံပဲတချို့လည်းပဲလူပြည်မှာလည်းအဲ့နတ်တွေရှိတယ်ပရနေမိတဝတ္တဝတိပရသူတစ်ပါးတို့ကနေမိတဖန်ဆင်းပေးတဲ့ဥစ္စာကိုဝတ္တဝတိမိမိအလိုတို့လိုက်စီပြီးခံစားတဲ့ဗာလဲနတ်ဒီအဲ့ဒါဗာလေပရနေမိတဝတ္တဝတိနတ်တချို့မြန်ပြန်ဘလောက်တောင်ကန်ရှိကြလဲဆိုတော့သူများကကိုယ်အကြိုက်ခါတဲ့စောက်ပေးတဲ့အိမ်ကိုအိမ်ကရန်တို့ဘာတို့တခါလဲလာပြီးတော့အကြိုက်လိုက်ကိုသိပြီးတော့ဗာလဲစောက်ပေးပြီးတော့မှအိမ်ကရန်လာပို့ရဘူးလားပရဏိမိတဝတ္တဝတိနတ်တွေရှိတယ်နော်အဲ့လိုနတ်မျိုးကလည်းပဲဒါသူကုသိုလ်နဲ့သူပေါ့ဗျာနားလားကိုကုသိုလ်နဲ့ကိုပဲဆိုတာနားလားပရဏိမိနဲ့နတ်မျိုးဝင်နေဖြစ်မှာပေါ့နော်နတ်ပြည်ဘယ်နှစ်ထပ်ဖြစ်သွားပြီလဲ6ထပ်ပြန်ပြောပါအောင်စတုမဟာရိတာဝတိယာမတုတိတာနေမာနာရတိပရဏိမိတဝတ္တဝတိနတ်ပြည်ဘယ်နှစ်ထပ်လဲ6ထပ်နောက်ပြမ20သွားမယ်အချမ်းမြင့်ပေါ့ဗျာဒီဥစ္စာတွေကတော့သူ့အရှိတိုင်းပဲဘာမှပြောစရာလည်းမလိုဘူးเนาะစာထဲမှာဒီတိုင်းရှိတော့ဒီဥစ္စာတွေကိုပြင်လို့လည်းမရဘူးပြင်စရာလည်းမလိုဘူးဒီစာသားတွေเนาะပြမပြည်ဘယ်လောက်ရှိသလဲဘာလို့ပြမလို့ခေါ်တာလဲဇန်စားရှိကုန်တော့ထိုးတော့ကုန်လို့ကြီးပွားကုန်တော့ကြောင့်ပြမကြီးကိုဒါဒုတိယစာသားပါနေဦးဗါလဲဗါလဲဇန်စားရှိကုန်တော့ကြီးပွားကုန်တော့ကြောင့်ပြမကြီးကိုဒီထက်ရှိတဲ့စာသားပါပဲเนาะဒီလိုရင်းပြတယ်ပြမဆိုမြင့်မြတ်တဲ့ပုဂ္ဂိုလ်ပါပဲဗါလေမြင့်မြတ်တဲ့ပုဂ္ဂိုလ်လည်းဗာလေပြမာလို့ခေါ်တာပဲဒီမှာတော့ तू ကဒီကဖွင့်ထားတဲ့အဓိပ္ပာယ်အတိုင်းပဲကြီးပွားသောကြောင့်နော်ဇန်စားရှိသောဂုဏ်တွေဖြင့်ကြီးပွားလို့ဗာလေပြမာလို့ခေါ်တယ်မြင့်မြတ်တဲ့ပုဂ္ဂိုလ်ကိုလည်းဗာလို့ခေါ်လဲပြမာမိဘတွေကိုလည်းပြမာလို့ခေါ်တယ်မိဘတွေကိုလည်းဗာလေပြမာလို့ခေါ်တယ်အဲဒါဆိုမိဘတွေကသာသမီပေါ်မှာမေတ္တာကရုဏာမုရိဒာဥပေက္ခတရားတွေဗာလေအပြည့်အဝထားတယ်နော်ကဲထားတော့ဒီမဲ့တော့ဗြဟ္မပြည်20မှာပထမဇန်3ပုံဘာ3ပုံလဲဗြဟ္မပါရိသစ္စာဗြဟ္မကတော့ဗြဟ္မာပဲဗျပါရိသစ္စာဆိုတာအလုတ်အကျွေးဗြဟ္မာဘာဗြဟ္မာလဲဖတ်ကြည့်လိုက်မဟာဗြဟ္မာရိပါရိသစ္စာဗြဟ္မပါရိသစ္စာရဲ့ပါရိသစ္စာဗြဟ္မာတူပါပဲနော်ပြန်ဖတ်ပါအောင်ဗျာဗြဟ္မပါရိသစ္စာဗြဟ္မသွားဖြစ်ရင်တော့အလုတ်ကျွေးဗြဟ္မဖြစ်တယ်နော်နောက်ကဗြဟ္မပုရောဟိတပရောဟိတ်ဗြဟ္မဆိုတော့ပညာရှိဗြဟ္မပေါ့ဗျာနော်သူကပညာတတ်မျိုးရိုးထဲမှာပါတော့နော်ဗြဟ္မမှာလည်းအစင်လာပဲတော့ဖတ်ကြည့်ပါအောင်ပါတယ်လေဟုတ်ပြီဗျာဒါကြောင့်မလို့ပရောဟိတ်ဗြဟ္မာနော်ဒါမဟာဗြဟ္မာတို့ရဲ့ပရောဟိတ်ရာမှာတည်တယ်နောက်တကမဟာဗြဟ္မာကြီးလာပြီဒီဗြဟ္မာနှစ်ဦးတို့ရဲ့ဗာလဲဆိုတော့အသက်ရှည်ခြင်းအစင်းလာခြင်းစသဖြင့်မြင့်မြတ်သောကြောင့်ဗာလဲမဟာဗြဟ္မာမင်းကြီးလို့ခေါ်တယ်သူကြတာဗာလေဗြဟ္မာမင်းအဲ့တော့ဗျာသူကတော့အမြတ်ဆုံးဖြစ်သွားတာပေါ့ဖတ်ကြည့်လိုက်ပါဦးဒါတော့စားရဲပါတဲ့အတိုင်းပါပဲเนาะဒီလိုရင်းမျိုးတော့ဗြဟ္မပါရိသစ္စာတွေမကောက်ဗြဟ္မပုရောဟိတာကိုလည်းထည့်ရဗြဟ္မပါရိသစ္စာဗြဟ္မပုရောဟိတာဗြဟ္မာတို့ထည့်နှစ်ခုလုံးထည့်ရင်တော့ပိုးဆင်ပြေတာပေါ့အသက်ရှိခြင်းအစင်းလိုက်စကြွေမြင့်မြတ်သောကြောင့်ဗာလဲမဟာဗြဟ္မာမင်းကြီးပြီเนาะဗြဟ္မာမင်းကြီးအဲ့တော့ဦးဇင်းတို့ဗာလဲဆိုတော့လောကမှာပညာတတ်ကြီးဖြစ်ခြင်းလားဘယင်ဖြစ်ခြင်းလားပညာတတ်ဖြစ်ရင်တော့အလေအလတ်ပဲဖြစ်တယ်ဟမ်အလေအလတ်ပဲဩမဟောဒရာဘလောက်ပင်ပညာရှိ
Vale, we read it being machine young, mamma, Zion, Vale. And a Pinyasi on the Makadi, you know. A Pinyafi, Hanakulo. Or Pinyadago, Pay or Namulo, Elula. Pinyada that the Gara Vales or no. Sama people. Nah. We did me Yazajim, but dainty wing coming Bala. But go, eh, the chamber down the Bible, chamber down the Bible to pay Charan. Mohodara Balawi Binyashi Ballet, Brohi Loa. Maloa here, no. Binyashi on the move, not the same Makare Ballet, Sudan like Nada. Yizo. Patamazan Balahi Tombo Yama Baridisa, Yama Buroida, Mahapyama. If Yamadori, Miado, Yeranaya, Nopian, Tapa, two Miado, Pomini, Patamazan, Tomba, to Pumi, the Vienna Shibari, a Buntombo, Bale, the Vienna. Amaro, Yamadori, Miado. Now, Duria Zamotaria about them, say, alone to the Pin Miado, Dali Dura, Mazagalonli, not only. Era Nadaga, Dudia Zambo, Dwaja Bazu Preda Ba, Abamana Ba Abatara, not Duala Dome Musia. Dome Musia, August Adali Pajiba, Osoma, Ibiama Dori, a 2 Miado, Gunawa Miado, Vijarasia Baliba. Dalive to the 2 Miado, Yanayan Tabado. Tumia Bomi, Duria Zambia, Tomari Bomi Vare. Preda Baza, Predas a Nere, Ba Aba Aya. Nere Yonshi, Abaman Naba, Abamanaza, Dancy Mishi, Miare Bovia, Ya. Abadraja, Piu Biesi, Belu Yon, Piolo Miaro, Piu Bia, the Kagukima, immediately. Or in Bala, Miwani, not slightly, Mumilo, the Bayan Luro, Piolo Mia, Bala. You will be a young pin area, Balesro, a batra. Pray does Abamanava Abadra Bale, Nedo young Linshi de Preda Bar, Nahubaga, Nakune, 90 million of Jolida. Pajilai, Abamanava Abadra Bimaru up. She got job, Preda Bar. Tenable or Impidabia, no. Naga, Abamana Bazura Valley, a Dainshi Meshido, a young Shido, Abamana Bami, Dindalumian and young, Pamanao, no, Palubuan. Abadaraja do a Penny and Miara. Yamarua, Tainama, Leasi, Biedagedo, Bidini, the Wavido, Zanjam Pito, Kana, Asin a Pichon Lago. They ma Leasi Biadelu, Satema Bidi Valley, Alupini, Abadrave, the Nega Leasi Bielade Lude, no. Now a young D, Tuma Ima Twaka, Tonlin Taupa Dojo, Tonlin Taupara, not Tonlin Tadoja. Pomadima to be Tonlin as a regazero, no, the Goloma Bobia, young Lini to a Tonlin Taupani, Daule Balocole, Apata. Not near a seamead, I lay and get to Yamai Guma, a young Piayu, Chadagedu, 12 John, 12 Yama, not 12 John. Similiani Balezero, a young Twaja Lazalu, Similiani. The knee, a Jensua Vido, a young turned out Bali, Shido John, Abatarami, the Kunakula Yamaria, not they don't Makuala on the water. Sareshi Luda, not going shout Piara. Taga Badoman Bonley, Dudia Zan Tombo, Taria Bama do a diamond Mayome, Tadia Zan Dombo. Tadia Zan Dombo Jara Leve, 2 the Pim Yado to a lie, not to the Pim Yado, and I only in Tauba, the Mother Pomidria. Emma Leve, Preda, Duba, Abamana, Duba, Kaina. Preda a nere, do a dinde a father of a yaw. Ke Palaido, a terrible night pit door.
နေသောတခဲနှင့်ဖြစ်၍မတုံမလုံးတင့်တယ်ကောင်းမြတ်သောကိုယ်ရာရှိသောကြောင့်သူကတင့်တယ်တဲ့အရာပဲဘာပါသူကတင့်တယ်တဲ့ဘာပါလဲအရာပရိဒတ်နေတယ်ဘယ်သူတဲ့နေတာလဲဆိုအပမနာသူပါသူပဂိဏတို့ထက်ပါလဲနေတယ်နော်ဒီလိုပြောရအပမနာသူပါတဲ့ခုနမတုံမလို့တခဲနဲ့အယောင်နေတင့်တယ်တဲ့အယောင်နေဟာဘယ်လောက်တောင်များလဲဆိုအများကြီးဖတ်ကြည့်လိုက်အတိုင်းရှိမရှိတော့တခဲနဲ့ဖြစ်၍မတုံမလို့တင့်တယ်ကောင်းမြတ်သောကိုယ်ရောက်ရှိသောကြောင့်အပမနာသူပါမည်အဲ့မှာသူ့ရဲ့အဓိပ္ပာယ်လေးကတခဲနဲ့ဖြစ်၍မတုံမလို့တင့်တယ်တင်းတဲ့ကောင်းမြတ်တာပါလေသူ့လေးရဲ့အဓိပ္ပာယ်ဟောသူပဂိဏတဲ့ရောပြွန်းတယ်ပေါ့ဗျာတင့်တယ်တဲ့အယောင်တွေပါလေအများကြီးရောပြွန်းတင့်တယ်တဲ့ကောင်းမွန်တဲ့အယောင်တွေရောပြွန်းနေတာကိုသူပဂိဏကဲဖတ်ကြည့်လိုက်တော့တခဲနဲ့ဖြစ်၍ပြွန်းလို့ကြောင့်သူပလေးရတော့တခဲနဲ့ဖြစ်၍မတုံမလို့တင့်တယ်ကောင်းမြတ်တယ်ဂိဏကပါလေရောပြွန်းတယ်နော်ဒီလိုပါဠိလေးနဲ့ကတ်မှတ်တာကဲအောက်ကမှတ်ချက်လေးအယောင်အပေါင်းဆိုအပ်သောတင့်တယ်ခြင်းတို့နှင့်ပြွမ်းသောကြောင့်သူပဂိဏသူဘာဂိဏဟုဆိုရလေအာသရာဟုရတ္တအပြု၍သုံးနိုင်ကြရာအပြု၍သူပဂိဏဟုဆိုအပ်၏ဒါတော့မလိုပါဘူးเนาะရှိလို့ထည့်တာအထူးသဖြင့်မြတ်တော်လေးလာတယ်ဒါလေးပဲကဲနောက်တစ်ခါသတုထဇံ9ပုံမှဝိဟပုံနဲ့အတ္တညတ2ပုံသူတို့လည်းတန်းနဲ့ပဲသူတွေလည်းပါလိတပြင်းနေရှိဝိဟပုံပြမာတဲ့သူတို့ကြတော့ပါလိအထူးသဖြင့်အလွန်ဆိုတဲ့စကားလုံးပါလားပါဠိပါလားအထူးသဖြင့်မြတ်တော်မဟုတ်အဲ့မှာဘာလေးပါလားအထူးသဖြင့်အလွန်လေးပါလားဒါလေးထူးခြားချက်လေးမှတ်ထားပါဗျာဟုတ်ပါဘူးအောက်ဆုံးကအပိုက်လေးပါဤပြမနုတို့ဤအထူးသဖြင့်အလွန်မြတ်သောဟိုဘက်ကဟာလေးနဲ့နည်းနည်းကွာခြားချက်လေးပြောတာပါနော်အောက်ဆုံးဟာလေးစပြောတာနော်အထူးသဖြင့်မြတ်သောဆိုတာမှာဦးဇင်းတို့ကအခုဘာလေးပါလားအလွန်ဆိုတဲ့စကားလုံးလေးပါနော်အလွန်လေးပါနော်တခုနဲ့တခုနဲ့ထူးလာတာပေါ့လေထူးကြလာတော့ဝေယဖို့ဆိုတာဝေဟရဲ့ဖလရဲ့ဝေဟဆိုတာကြီးကျယ်ပြန်ပြောတာကိုပြောတာဖလဆိုတာအကျိုးတရားဝေဟဆိုတာဗာလဲကြီးကျယ်ပြန်ပြောတာဖတ်ကြည့်လိုက်တော့ဇန်ဤကြီးကျယ်ပြန်ပြောသောအကျိုးရှိသောကြောင့်ဝေဟကကြီးကျယ်ပြန်ပြောတာဖလကအကျိုးတရားအဲ့ဒီဘုံကကြီးကျယ်ပြန်ပြောတဲ့အကျိုးတွေအများကြီးရရှိတဲ့ဘုံအတ္တညာတတ္တမြမလို့ဘာကြောင့်ခေါ်ရတာလဲဟေ့ဆိုတော့အတ္တညာလေးရဲ့အဓိပ္ပာယ်အတ္တညာနောက်မှာတတ္တလေးထည့်တယ်နောက်ပြီးတော့မှဗာလဲမြမလို့ထည့်တယ်ဒါလေးကိုဆက်ဆိုတော့သူကဗာလဲဆိုတော့တင်ညာကတော့တင်ညာရှိတယ်ပြောတယ်အကတင်ညာမရှိတင်ညာကဗာလဲဆိုတော့ဒီမှာအတိဒတ်နန္တရားကိုသင်ညာလို့ခေါ်တာ။ဘာလဲအတိဒတ်သင်ညာကိုအတိဒတ်နန္တရားကိုဘာလဲသင်ညာလို့အတိဒတ်နန္တရားမရှိတာကအသင်ညာဖြစ်သွားတယ်။သင်ညာကဒီမှာသင်ညာစရတိတစ်ခုတည်းမဟုတ်ပါဘူး။ဘာလဲအတိဒတ်နန္တရားနန္တရားသင်ညာအပါဝင်အားလုံးသောနန္တွေကိုဘာလို့ခေါ်လဲသင်ညာအလေးကြတော့ဘာလဲအဲ့ဒီအတိဒတ်နန္တရားမရှိတာထိုပြမာတို့ဟာတင်ညာ၌တက်ချင်းကင်းသောဘာဝနာကြောင့်ဖြစ်သောရုပ်စင်မြတာရှိသည်အဖြစ်ကြောင့်တင်ညာသည်၎င်းထိုတင်ညာကိုအရင်ပြုသဖြင့်ဆိုအပ်ကုန်သောကျွင်းသောနာခန္ဓာတို့သည်၎င်းမရှိသောကြောင့်အချုပ်ကတော့တင်ညာစေတသိက်နှင့်အခြားသောနန္တရားအလုံးမရှိလို့အတင်ညာဟုတ်ပြီနန္တရားတွေမရှိဆိုတော့ရုပ်တုကြီးလို့ဖြစ်နေတော့တတ္တဝါမဟုတ်ပါလေစဟုတ်ပါသေးရဲ့လားလို့လူတွေကတတ္တဝါလို့ခေါ်လို့ရပါမလားလို့
တွေးမှဆိုလို့တတ္တဝါတော့ဟုတ်ပါသေးတယ်ဗျလို့ပြောခြင်းတော့အသိညာတတ္တလေးတခါတည်းလိုက်အဲ့ဒီလိုတင်ညာနဲ့ယုံရှာဆက်စွသောဘောင်၌အစွမ်းဖြင့်တင်ညာကင်းနှင့်တကွာသောနံခန္ဓာတို့၏မရှိခြင်းကြောင့်၎င်းတတ္တဝါလည်းမြည်သောကြောင့်၎င်းအဲ့ဒီမြမာကိုအသိညာတတ္တမြမာလို့ခေါ်ပါတယ်တဲ့နော်ဒါသူရဲ့အဆက်အဆက်လေးနဲ့အဲ့လိုဖတ်သွားရင်တော့ရှင်းတာပေါ့ဗျာဒီမဆိုရင်တော့ဖတ်လေရှုပ်လေဖြစ်တယ်နော်ဒါကဘယ်နှပုံလေးစရရဇံခုနှစ်ပုံမှာဝေယဖုန်နဲ့အသိဉာဏ်တဒန်းနဲ့ရှိဘာရှိလဲတဒန်းနဲ့ရှိပါတယ်ဟောနောက်တစ်ခါပါလဲစတုဒ္ဒဇံခုနှစ်ပုံမှာသုဒ္ဓဝါဒ၅ပုံတိပိသားတွေဖြစ်လို့ပါဗျာဒါတွေကနော်ဟုတ်တယ်ဤပုံ၅ပါးသည်ကာမရာဂနုတ္တိယဆိုတယ်ဘာလဲရာဂလောဘပရိက္ခနုတ္တိယဆိုတဲ့ဒေါသအဲ့ဒါမရှိတော့ဘူးတဲ့မရှိတော့တော်တော်ကိုစင်ကြယ်သွားလက်အနာဂံယဟန္တာအရှင်တို့ရဲ့နေရာဖြစ်သောကြောင့်သုဒ္ဓဝါဒဘုံလို့ခေါ်တယ်သုဒ္ဓဝါဒဘုံရောက်သွားရင်သုဒ္ဓဝါဒဘုံမှာကအနာဂံရဲ့အဲ့ဒါပဲရှိတော့တယ်နော်၃ယောက်ပဲရှိတော့အနာဂါမိပူဇပိရှိသုဒ္ဓမှာနော်၃ယောက်ပဲရှိတော့တယ်အဲ့တော်တော်လည်းတန့်သွားပြီကာမရာဂတွေလည်းမရှိတော့ဘူးဒေါသလည်းမရှိတော့ဘူးဆိုတော့တော်တော်တန့်သွားတဲ့အနာဂံယဟန္တာတွေထိုပြမာတို့၏နေရာပုံဒီပင်ဌာနုပဇာဖြင့်သုဒ္ဓဝါဒလို့ခေါ်တာပါတဲ့ဒါတော့ထားပါတော့အာဝိဟာဘယ်နှပုံလဲ၅ပုံပရမကအာဝိဟာအတ္တပါသုဒ္ဓတာသုဒ္ဓတိအာကနိဋ္ဌအာဝိဟာဆိုတာဘာလဲဆိုတော့အဝိဟာမစွန့်အဝိဟာဆိုတာဘာလဲမစွန့်ဘာလို့မစွန့်တာလဲမိမိရဲ့ဘုံဒါနဟာကောင်းလွန်းလို့ပါလဲဘယ်တော့မှမစွန့်လွတ်တာဟာပါလေအဝိဟာအတ္တပကျတော့တပ္ပဆိုပူလောင်တယ်တပ္ပကပါလဲပူလောင်တယ်အကမပူလောင်ဟောအဲ့ဒီဘုံမှာကျတော့ပူလောင်ခြင်းဆိုတာဘာမှမရှိတဲ့ဘုံတစုံတစ်ခုသောအကြောင်းဖြင့်ပူလောင်ခြင်းမရှိသောကြောင့်အတ္တပဗြဟ္မာမိထိုပြမာတို့၏နေရာဖြစ်သောဘုံသည်အာတ္တပါဗြဟ္မာဘုံမီနဲ့ဒီလိုသွားတယ်သောကောင်းသောအစီရှိချမ်းသာသဖြင့်ကြီးအပ်သောကြောင့်တုတ္တတာဗြဟ္မာတုတ္တတိဆိုမြင်ချင်းရှိဘာဝမြင်ချင်းဘာကြောင့်မြင်ချင်းရှိတာလဲဆိုတော့သူ့မှာအလွန်စင်ကြဲတဲ့စက္ခုဝိညာဉ်ရှိနေတော့ချမ်းသာစွာမြင်နိုင်သောကြောင့်သူကဘာလဲတုတ္တတိမြင်စရာရှိအလွန်စင်ကြဲတဲ့ဘာလဲစက္ခုမြင်သိစိတ်ထိုဗြဟ္မာတို့၏နေရာဖြစ်သောဘုံသည်တုတ္တတိဗြဟ္မာဘုံသည်ဟောအကနိဋ္ဌဆိုတာသေးတယ်အဆိုတာဘာလဲမသေးဘူးကနိဋ္ဌကဘာလဲသေးတယ်ငယ်တယ်ညီလေးကိုကနိဋ္ဌလို့ခေါ်တယ်ညီလေးကိုဘာလို့ခေါ်လဲကနိဋ္ဌအကိုကြီးကိုတော့ဇိတ္ထခေါ်မှာပေါ့နော်ညီလေးဆိုရင်ဘာလဲကနိဋ္ဌငယ်လို့ငယ်ကနိဋ္ဌငယ်တယ်အမငယ်ဘူးဘာလို့မငယ်တာလဲကြည့်အောင်လွန်ကဲသောစည်းစိမ်ဂုံတိန်ရှိတဲ့ဖြင့်စည်းစိမ်ဂုံတိန်သေးငယ်မှုမရှိသောကြောင့်အာကနိဋ္ဌဗြဟ္မာမီထိုဗြဟ္မာတို့၏နေရာဖြစ်သောဘုံသည်အာကနိဋ္ဌဗြဟ္မာဘုံမီနော်ဒီဥစ္စာပြအဲ့တော့ဒါကဘာလဲဆိုတော့သုဒ္ဓဝါဒ၅ပုံဘသူတွေနေကာမရာဂအနုတ္တယပရိက္ခအနုတ္တယတို့မရှိသည်ဖြင့်အလွန်စင်ကြယ်တော်မူကြသောအနာဂံယန္တာရှင်တို့၏နေရာဖြစ်သောကြောင့်သုဒ္ဓဝါဒသုဒ္ဓကစင်ကြယ်တယ်အာဝါဒကနေရာအလွန်စင်ကြယ်သောဗာလဲနေရာအလွန်စင်ကြယ်သောနေရာနောက်တစ်ခုလေးသွားပြီးရင်တော့တော်ပါပြီအရူပဗာလဲ၄ဘုံအရူပဘုံကြတော့ယုံမရှိတော့ဘူးဘာတက်တက်လေးနံတက်တက်ပဲရှိတော့တယ်အဲ့ဒါဗျဟိုတနေ့ကလည်းဘာလဲဆို32ဘုံငရဲတွေရောဘာတွေအကုန်ပါတော့ဗျာကွန်ပျူတာအင်တာနက်ထဲမှာကျောင်းသားယူလာတဲ့အခါမှာသူလည်းပဲဘာယူလာလဲဆိုတော့ဆွဲထားတဲ့လူကအရူပ၄ဘုံမှာပုံတွေဆွဲထားတယ်ဘုံဗိမ္မာန်တွေရောရုပ်နက်တွေဗြဟ္မာပုံတွေရောဆွဲထားရုပ်ရှိလား
အဲ့ဒါဦးဇင်းဟိုးပြီးခဲ့တဲ့10နှစ်လောက်ကအဲ့ဒါဘုန်းကြီးတစ်ပါးတော်တော်နာမည်ကြီးတဲ့ဘုန်းကြီးပါပဲသူကပြက်ကလေးထုတ်တယ်31ပုံပြက်ကလေးဆိုပြီးပြက်ကလေးထုတ်အဲ့ဒါဘာသာရေးဆင်စာပေစီစီရောက်တော့ဦးဇင်းလာပြတယ်ရုံးကလူကလာပြတော့ဦးဇင်းကြည့်လိုက်တဲ့အခါကျတော့အရူပမြမာတွေဆွဲရတယ်မြမာပုံတွေဆွဲတယ်ဟာဒါတော့မဖြစ်ဘူးအရူပရုပ်မရှိဘူးမြင်စရာဘာမှမရှိဘူးအဝိုင်းလေးတွေပဲပြရင်ပြတာသင်္ကေတသဘောပေါ့နော်ဒါဘာမှမြင်စရာမရှိဘူးအဲ့ဒါဖြစ်လိုက်ဆိုရိုက်တဲ့အခါကျတော့ဗျာဖြစ်တော့ဖြစ်တယ်ဒါပေမဲ့မှိန်လေးတွေထားသေးတယ်သူကအမေလုံးဝမဖြစ်ပြီဘူးဗျာနှစ်မျောတယ်ပေါ့တကယ်တော့အရူပပုံဆိုတာဗာလဲရုပ်မရှိဘူးမနေ့ကလည်းကျောင်းသားယူလာတယ်သူကအင်တာနက်ရဲ့အဲ့31ပုံကိုဆွဲထားတဲ့ဥစ္စာကိုယူလာတော့အရူပမြမာတွေပုံဆွဲထားတယ်သူကလည်းဘုံဗိမာန်တွေလည်းဆွဲထားတယ်အဲ့ဒါတော့မဟုတ်ဘူးလို့အဲ့ဒါဦးဇင်းက10နှစ်လောက်တည်းကအဲ့ဒါအပြက်ကလေးထုတ်တဲ့ပုံကြီးအဲ့ဒါတတိမထားတာပေါ့ဗျာနော်အရူပမှာမြင်စရာရှိလေအဲ့တော့ဖတ်ကြည့်မယ်ဗျာအာကာသနိစ္စယတနာဟုတမ္မအပ်သောအယ၌တကယ်အပိုင်းခြားမရှိသောကတိုင်းကိုပါဟုခွာ၍ရအပ်သောကောင်းကင်အာယုန်၌ဖြစ်ကုန်သောဓမ္မအာရူပနာမခန္ဓာ၄ပါးတို့သည်ဘုံဤအစွမ်းဖြင့်အာကာသနိစ္စယတနာဘုံကြီးလို့ဒီလိုသွားရတယ်အဝဋ္ဌဆိုအခိုက်အတန့်လေးအဲ့နံခန္ဓာလေးရှိတဲ့အခိုက်အတန့်လေးကိုသူ့ဘုံလို့ခေါ်တယ်မြင်တော့မမြင်အောင်မြင်စရာလည်းမရှိဘူးအဲ့ဒါအာကာသတမ္မအပ်တော်တဲ့အဲ့ဒါကောင်းကင်အာယုန်၌ဖြစ်သောနံခန္ဓာကိုယ်သာအဝဋ္ဌဆိုအခိုက်အတန့်လေးအဝဋ္ဌဆိုတာကဘာလဲအခိုက်အတန့်လေးကိုဘုံလို့ခေါ်တာအဲ့နံခန္ဓာလေးရှိတဲ့ခါအဲ့ဒါဘုံလို့ခေါ်တာဘာမှလည်းမမြင်အောင်တနည်းထိုပရမအရူပဝိပဿနာမခန္ဓာ၄ပါးတို့ဖြင့်ပိုင်းခြားတော်ရသည်ဌာနဘုံ၏အစွမ်းဖြင့်အာကာသနိစ္စယရဏဘုံအဲ့နံခန္ဓာရှိတဲ့အရက်ကိုပါလဲဘုံလို့ခေါ်လိုက်တာပါပဲဘာမှတော့မရှိဘူးတဲ့နောက်တစ်ခုကတိုင်းကိုပါမှခွာ၍ရသောကောင်းကင်ပညတ်သည်အာကာသနိစ္စယရဏဇံ၏၎င်းပရိသန္တိဖြစ်သောပရမဇံဝိပဿနာမခန္ဓာ၏၎င်းတရားဖြစ်လို့အာကာသနိစ္စယရဏဘုံမြည်ပြန်တယ်သူရဲ့အာယုံယူရာကကောင်းကင်ပညာတဲ့ကောင်းကင်ပညာဟာအာကာသနိစ္စယရဏကအာယရဏရဲ့အရာယူရင်ကောင်းကင်ပညာကိုယူရပါတယ်နောက်တရားမှာတနည်းအာကာသနိစ္စယရဏကုသိုလ်ဇံစိတ်တည်၎င်းပရိသန္တိဖြစ်သောအာကာသနိစ္စယရဏဝိပဿစိတ်တည်၎င်းမိမိနှင့်တန်ပြိုးဖြစ်သောတရားတို့၏မိယာဖြစ်သောကြောင့်အာကာသနိစ္စယရဏဘုံမြည်ပါသည်ဌာနကြီးမဟုတ်ပါဘူးဗျာတဲ့အဲ့ဒီစိတ်ဒီကုသိုလ်စိတ်ဝိပဿစိတ်တွေဟာသူတို့နဲ့တွဲဖက်ဖြစ်တဲ့စေတသိက်တရားတွေရဲ့တရားသဘောမျိုးဖြစ်လို့သူတို့ကိုလည်းအာကာသနိစ္စယရဏဘုံလို့ခေါ်မယ်ဆိုခေါ်လို့ရပါတယ်တဲ့နော်ဒါလေးပြောတာအိမ်ကြတော့လေအေးအေးစီစီလေးပြန်ဖတ်ကြည့်ပြီးတော့စဉ်းစားကြည့်ပေါ့ဗျာစဉ်းစားလို့မနိုင်လို့ရှိရင်လည်းဘုန်းကြီးကိုမေးပေါ့ဗျာနားထားရတာနားလားအဲ့တော့ပြန်ဖတ်ကြည့်ရမယ်အဲ့တော့31ဘုံအကြမ်းမြင်ပြီးတော့ပါပြီတဲ့နားထားတယ်31ဘုံသိရင်ဒီခန်းကလည်းပဲလွယ်လွယ်လေးဖြစ်သွားတယ်သူရဲ့ပရိသန္တိစိတ်တွေသိထားရမယ်သူရဲ့သက်တမ်းတွေသိထားမယ်နားလားသူရဲ့ဘုံအစဉ်စဉ်သိထားမယ်တဘုံချင်းစီရဲ့အဓိပ္ပာယ်လေးတွေသိထားမယ်ပြီးတာပဲဘာလို့သိလို့လဲနားလားကဲကောင်းပါပြီအိမ်ကြတော့လည်းပြန်ကြည့်ပါဦးနားကဲဒီမှာပဲယထာပါမယ်ဗုဒ္ဓတာသမ္မာစီရတ္တတု